မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာ Facebook မှာကိုယ့်ရဲ့မွေးသက်ရက်တွေ Gmail လိပ်စာတွေကိုဘယ်လိုဖွက်ထားရမလဲဆိုတာမိတ်ဆွေတို့ကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ်ဖုန်းနံပါတ်ကိုလည်းပဲကျွန်တော်တို့အခြားသူများမမြင်မတွေ့ရအောင်ဖွက်ထားလို့ရပါတယ်ခင်ဗျာအဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်အမှားဆုံးအနေနဲ့ကျွန်တော်တို့ Facebook application တွေကိုဝင်ရမှာဖြစ်ပါတယ် Facebook application တွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်ဒီဘက်ကမြင်း၃ချောင်းနေရာကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ကဒီအောက်က setting and privacy ကသွားရင်လည်းရတယ်လို့ဒီဘောရက်ကခွေးသွားစိတ်ပုံစံလေးရနေပြီးတော့လည်းကျွန်တော်တို့ဝင်လို့ရပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ဒီပုံစံအတိုင်းတွေ့ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာ privacy checkup ဆိုတာရှိပါတယ်ဒီနေရာလေးကနေပြီးတော့မိတ်ဆွေသွားလို့ရမှာဖြစ်ပါတယ်ခင်ဗျာ privacy checkup နေရာကိုဝင်လိုက်ပါဟုတ်ကဲ့ဒါဆိုရင်တော့ဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Gmail လိပ်စာကျွန်တော်တို့ရဲ့မွေးနေ့သက်ရက်နဲ့တကွကျွန်တော်တို့ရဲ့ဖုန်းနံပါတ်တွေကိုအခြားသူများမမြင်မတွေ့အောင်ပြုလုပ်ထားမယ်ဆိုရင်တော့ဒီနေရာကနေသွားလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ Who can see what you share ဆိုတဲ့နေရာလေးကိုဝင်လိုက်ပါပြီးရင် continue ကိုဆက်ပြီးနှိပ်ရမှာဖြစ်ပါတယ် continue ကိုနှိပ်လိုက်ပါခင်ဗျာဒါဆိုတော့ဒီနေရာမှာကျွန်တော်ကGmail လိပ်စာကို only me ထားသလိုမွေးနေ့မွေးသက်ရက်ဒီအားလုံးကိုလည်းပဲ only me ထားပါတယ်မိမိနေထိုင်တဲ့နေရာကိုတော့ကျွန်တော်ကဒီမှာ publish ထားပေးထားပါတယ်ခင်ဗျာဟုတ်ကဲ့ဒီနေရာမှာလည်းပဲကျွန်တော် current city ဒါတွေမှာလည်းပဲကျွန်တော် only me ဒါတွေပဲထားပါတယ်ကျွန်တော် follow လိုက်တဲ့ friend following ဒါတွေကိုလည်းပဲကျွန်တော် only me ပဲထားပါတယ်ခင်ဗျာဟုတ်ကဲ့မိတ်ဆွေတို့အနေနဲ့ဒီနေရာမှာ public လို့ဖြစ်နေကောင်းဖြစ်နေပါလိမ့်မယ်friend လည်းဖြစ်ကောင်းဖြစ်နေပါလိမ့်မယ်ဒီကနေ့ဗီဒီယိုမှာတော့ကျွန်တော်တို့ Gmail လိပ်စာကိုတခြားသူတွေဘယ်သူမှမတွေ့အောင်လုပ်ရမှာဖြစ်တဲ့အတွက်ကြောင့်လုပ်ပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေရာမှာ only me ကိုရွေးချယ်ထားလိုက်ပါခင်ဗျာဒါဆိုရင်မိတ်ဆွေရဲ့ Gmail လိပ်စာကိုဘယ်သူမှတွေ့ရတော့မှာမဟုတ်တော့ပါဘူးခင်ဗျာဟုတ်ကဲ့ခင်ဗျာဒီနေ့ဖို့ဒီဗီဒီယိုလေးကိုမိတ်ဆွေတို့အတွက်မျှဝေတင်ပြလိုက်ရပါတယ်ဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ